အားလုံးပဲမင်္ဂလာပါ UK MST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်တက်တီအားလုံးပဲမင်္ဂလာပါဒါထုံးစံတိုင်းပေါ့လေဒါ Tottenham Hotspur နဲ့ Arsenal ရဲ့မြောက်လန်ဒန်ဒါဘီပွဲကတော့အဆုံးသတ်ပြီပေါ့လေအဆုံးသတ်သွားတဲ့အတိုင်းဒါတစ်ဖက်ကို2-0စီတီးကျသွားတယ်အာဒီပွဲက Spurs ကသူတို့ရဲ့အတောင့်တင်းဆုံးလူစီမှာ Richarlison ကိုမသုံးဘဲနဲ့တစ်ဖက်ကတော့ဘယ်လိုပြောမလဲဆိုတော့ဒီတောင်ပန်းမှာဒီလက်ရှိအနေထားရ James Maddison ရဲ့ဒီယန်ကိုလဆက်စကီရဲ့အဲတစ်ဖက်ကတော့အထောင်တိုက်စီမှုဖြစ်ဆုံးကိုထားထားတယ်။ဒါစပါအသင်းအနေနဲ့အခုလက်ရှိအနေထားအရသူ့ရဲ့အကောင်းဆုံးပုံစံမျိုးရနေတဲ့ကစားကွက်ကိုအပြောင်းလဲမလုပ်ဘဲနဲ့ပါပါဆာရိုဒီဟိုပစူမာတို့ပါပြီးတော့ခန်းစစ်ကတော့ဒီပုံစံပေါ့လေ။အာစနယ်သင်းကတော့ပွဲစကန်ဒီမှာဒါ breaking အနေနဲ့ Leandro Trossard injury ဖြစ်တယ်ပေါ့လေ။တကယ်တော့ injury ကမနေရတဲ့ကလေ့ကျင့်ခွင့်မှာရရှိခဲ့တဲ့ကြွက်သားတန်ရာဆိုပြီးတော့ပြောခဲ့တယ်။အဲ့ကနေအာစနယ်သင်းကတယောက်ဒီအိုင်နီယာမှာဂါဘရီယယ်ဂျေဆုပါဝင်ကစားခဲ့ပြီးတော့မှသူတို့အပြောင်းလဲအနေနဲ့ဒါတိုက်စစ်မှာတော့ဂျေဆုနဲ့အက်ဒီတွဲတယ်ပြီးတော့မှဒီဟိုဘက်ကပခါယိုဆာကာကွင်းလေကရိုက်ကေဖာဘီယိုဗီယာရာပါပြီးတော့မှဦးဒီကပေါ့ခန်းစစ်ကတော့အပြောင်းလဲမရှိဘူးဒီနေ့ပွဲမှာဒါအာစနယ်ရဲ့အကောင်းဆုံးပုံစံမရှိဘူးဗျဒီကိုရသွားတဲ့ကိုရကို2ခုအပါဝင်ကစားကွက်ကစားဟန်နောက်ချန်စ်ကိုခရီးလုံနိုင်တဲ့အပိုင်းတွေအားလုံးကိုကြည့်ရင်ဒါနှစ်သင်းသလုံးကနောက်ဆုံး injury time 7 minute ပေးတဲ့အချိန်မှာဘယ်သူမှသိမလို့ချင်ဘူးအဓိကတော့မာပြိုင်ပတ်နှစ်သင်းဖြစ်တော့အကုန်လုံးကတော့အနိုင်လို့ချင်တာပေါ့လေဒါပေမဲ့ Arsenal point of view ကကြည့်လို့ရှိရင်ပထမပိုင်းမှာ Gabriel Jesus က James Maddison ရဲ့အမားကနေရတဲ့အလုံးသားကိုဂိုးဝင်သွားခဲ့မယ်အဲ့အပိုင်းလုံးကအသုံးချနိုင်ရင်ပွဲကလုံးဝ different game ဖြစ်လို့အဲ့အချိန် 2-0 ဖြစ်သွားမယ်နောက်တစ်ခုက Arsenal ကကျွန်တော်နားမလည်တာပထမပိုင်းလုံးက Odugi ကအဝါကက်ထိထားတဲ့အချိန်အဲ့ညာဘက်ခြမ်းကတောင်းလျှောက်တောင်းလျှောက်တိုက်စစ်နေနေထော်တန်းကလုံးဝကို struggle ဖြစ်နေတာနောက်တစ်ခုနီးပြားကလည်း Brandon Johnson ကိုလုံးဝကိုပြန်ပြီးမစင်ခိုင်းတဲ့အချိန်မှာတယောက်တည်းဖြစ်နေတဲ့ position မှာ Arsenal ကအသာစီးရပေမဲ့ဒုတိယပိုင်းမှာအဝါကက်ထိထားတဲ့ Odugi ရောကွင်းလယ်ကဖပါဆာရောဘဆူမာတို့နှစ်ယောက်ကို Arsenal က press မလုပ်နိုင်ဘူးရက်တကန်းပေါ့လေ Arsenal ကွင်းလယ်ကလုံးဝကိုမထင်မှတ်တဲ့ injuryနောက်ခုပေါ်လေးထားပါတော့ Fabio Vieira ကတော့ technical reason ရ Harvard နဲ့လေးတယ်ဒါပေမဲ့ဒီကွင်းလယ်ပိုင်းက Rice ကကြွက်သားတန်ရရသွားတဲ့ပုံစံကြောင့် Jorginho ညိုနဲ့လေးလိုက်ရတယ်ပထမပိုင်းအစမှာ Arsenal အသင်းကဥဆောင်ကိုရတယ် Bukayo Saka ဒီထုံးစံတိုက်ညာတောက်ပန်းကဖောက်လာရင်းနဲ့မာ slide ဒီ fresh ဖြစ်သွားပြီးတော့ Romero နဲ့ထိပြီးတော့ own goal ဖြစ်သွားတယ် Arsenal ကအဲ့ own goal နဲ့ပထမပိုင်း minute 35 36 39လောက်ထိကအေးအေးဆေးဆေးသူတို့ဖိထားတာဝဲကိုလည်းစိတ်ကြိုက်ထားတယ် chance လည်းခရစ်တယ် Spurs ကအဲ့ချိန်မှာ hanging on ဖြစ်နေတာအဲ့ချိန်မှာမထင်မှတ်ပဲနဲ့ဟိုဘက်ကလောင်းပေါ်နှလုံးသုံးလုံးလောက်ပေးပြီးတော့ Spurs ကစပြီးတော့ passing လေးတွေစပြီးတော့ပထမအဓိကတော့ကြာ Asian အသင်းတွေရဲ့ pressure တန်ကိုပထမ15 minute 20အစိတ် maximum 30ပေါ့လေအဲ့ပတ်ဝန်းကျင်လောက်ထိန်းထားနိုင်ရင်ဒါအဝေးကွင်းအသင်းကသူတို့ကစားတဲ့ပုံစံတိုင်းစကစားလို့ရပြီအဲ့ဒါကနေစပြီးတော့ Arsenal ကဒီစပြီးတော့တိုက်စစ်စစ်နေကြတယ်မှာဟိုဘက်ကနေနှလုံးသုံးလုံးလောက်ပေါက်သွားပထမတစ်လုံးမမရရညာတောက်ပန်ကဖတ်ထူပူလို့ပို့လိုက်တဲ့အလုံးထင်တယ်အဲ့မှာဟိုဟိုဆုံးအပိုင်ပေးရမယ်ဟိုအလုံးတစ်လုံးနောက်အဲ့မတိုင်ခင်မှာ Brandon Johnson အပိုင်ကန်ရတယ်လို့ဒီ David Raya စေသွားတယ်နှလုံးဆက်နောက်ဒါပေမဲ့ထုံးစံတိုင်းပေါ့လေ Bakayo Saka တို့ဖြတ်ထုတ်တဲ့ဂျာကနေပဲ James Maddison ကပြန်ယူသွားပြီးတော့မှဒါ area တွေကိုပြီးတဲ့အချိန်မှာကိုယ်နောက်တန်း၃ယောက်ဂျာတွေကနေဆုံးကတီနေနဲ့ကန်သွင်းသွားပြီးတော့ဥဆောင်ကိုရတယ်ဟိုတီကိုရပေါ့အဲ့မှာ1-1ဖြစ်တယ်နောက်စကားသွင်းတယ်လို့အုံကိုပြီးလို့ဝမ်းဝမ်းဖြစ်တယ်အဲ့ဒါဒုတိယပိုင်းမှာအာစနယ်ကဆပြီးတော့တိုက်စစ်ဆံပါလေထုံးစံတိုင်းအင်ရှင်အသင်းဒါပေမဲ့ပိယိတ်တတ်တွေတော်တော်များများက rise injury ဖြစ်သွားတဲ့အပေါ်တော်တော်လေးစိတ်ပြတ်ပြီးတော့ Jorginho ဝင်လာတယ် Vieira နေရာမှာ Harvard ဝင်လာတယ်ဒါပေမဲ့ဗျာအရေးကြီးတဲ့အချိန်မှာ Jorginho ရဲ့အမားပေါ့လေဒီပွဲတည်းမှာသူဝင်လာတဲ့အချိန်မှာအမားနှလုံးသုံးလုံးလောက်လုတ်တယ်အဲ့ဒါက game ကို cost ပစ်သွားတဲ့အခြေအနေမျိုးဖြစ်တယ်ဒါပေမဲ့လေဒုတိယပိုင်းတစ်ပိုင်းလုံးမှာရောဒုတိယပထမပိုင်းပြီးကန်နေ minute တွေမှာအာစနယ် deserve ဖြစ်လာစင်မဖြစ်ဘူးဘာကြောင့်လဲဆို Tottenham ကပူကောင်းတဲ့အသင်းပွဲကconfident ဖြစ်လာတဲ့စာနဲ့ပစူမအတွက်ပူကောင်းလာတဲ့ Dejan Kolasinski ရှီရောက်တဲ့အခါတိုင်းမှာအမြဲတမ်း danger ဖြစ်တယ်။သူရှီကအထူးဖြင့်သူ့ရဲ့ညာတောင်ပံမှာဇင်ချန်ကိုနဲ့တစ်ဖက်ကဘယ်လိုပြောမလဲဆိုတော့ဒီ Gabriel တို့တော်တော်လေးထိန်းထားရတယ်။ Spurs ဘက်ကလည်း chance အများကြီးရတာဆိုမရဘူးပေါ့လေ။ပထမပိုင်းမှာအဓိကရတာ။ဒါပေမဲ့ Spurs ကဟိုဘောလုံးကင်ထားပြီးအချိန်မှာပိုပြီး confident ရှိတဲ့ Arsenal ကခွင့်နေကြောပြတ်သွားတယ်။အဲ့မှာကန်ချမာကြောက်ပဲ Arsenal ဘက်က penalty ရတယ်။ဒါဘယ်လိုပြောမလဲ Romero လက်ထီသွားတဲ့အလုံးပနေဒီကနေအာကန်ချမာကြောက်မို့လေပနေဒီပေါ့လေလက်ထီသွားတဲ့အလုံးကနေ VR ကပနေဒီပေးနေအဲ့ပနေဒီကိုစာကာကန်နေဒါပေမဲ့ဗျာတမ်ပနစ်အကျွင်းမှာဂျိုဂျီယိုအမသူစပြီးဘောလုံးပေးတဲ့အချိန်မှာတစ်ခါနှစ်ခါသုံးခါလေးခါ5စက္ကန့်လောက်သူ့မှာအချိန်ရှိတယ်အဲ့ဒါကိုသူတစ်ချက်မှားပြီးတော့တစ်ချက်ထိမ့်လိုက်တဲ့အချိန်မှာ James Maddison ရဲ့ပါနမှုနဲ့ဆုံးလို့နှစ်ယောက် pressure ပေးတာကနေ
อาร์เซนอลคุยอเมริกันนี่ชิบากูเปลี่ยนปีละยานี่แต่ไม่ได้จะโจลี่เดนมาคู่ตัวแข่งอะไรบ่เลยแต่ไม่ไอ้นอกไปมาหน้าตีนลงคู่ตัวกูยาละสุดสเปอร์สก็ไปไม่กันนี่มาดิชาร์ลส์เนี่ยไปแข่งอะไรตลงแข่งอะไรอาร์เซนอลก็เลยฮาร์ฟแชมป์ลีกเราไปชีดแต่ไม่ลงมาทุกทีมาต้องกับบริจาคลงบอลมันเนบูรีสเนสเซนเวลาได้เชียร์มาครอสทาวน์ได้ยกไปก็สักการทาวน์เนี่ยลงมาพีพีโอดีก็ทาวน์เนี่ยลงมาพีพีตัวตัวแม่ฮาร์ฟแอนด์นี่เนี่ยตัวเวลาได้เชียร์มาตัวมันสู้ยากตัวกระซ่าละตัวมันสู้แต่ไม่อาพี่เลยตัวฮาร์ฟเองมุ่งมั่นยาตัวยากเกินที่เรียกเชียร์มาไปกันกูยาละลาบปะกันกูยาลงกูอพูกันไรเดียทายฮาร์ฟก็กระซ่าละตัวมันสู้แต่ไม่แม่ยาตัวโคตรเปียกนี่ทุกเนี่ยก็ที่หัวพี่เวลาเลยที่โอ้ซอลโมเวลาเลยสเปอร์สก็ซ้อนเนี่ยโอ้เจมส์มันเนี่ยชัดตัวจริงมาสปาร์กลงว่ากูดิสเปียพี่เบลไทซี่ก็ลงว่าเปลี่ยวตัวเลยแต่แม้แต่เช็ดเช็ดเปลี่ยนทัวร์อะไรลงลีดชีพไปไหมที่ดับเบิลลงเทนชอบุยอาร์สเนก้าโยสปาร์กโยสปาร์กก็ต้องกุ้งเลยปูกองนะแต่ดูดีเอาไปมาโยมันทำมาไปปีกันนี่มันเนี่ยเซมเนี่ยเป่าวินจีเย่ดูดีเอาไปมาจูริตี้มาสปาร์กก็บอลลงไก่ทาร์บิโดอาร์สเนย์แต่กุ้งเลยกูเซจจะเอาเซจเปียเอาลงไปโดเทนชอบทาร์เลยอ่ะพี่อันละโมเล็กก็ซาร์เลยทำให้ส่งตามาโอ้อาร์เซนอลจรเอาดีอ่ะดีนี่บ่จิกเลยอ่ะจรโอ้90ลောက်65 90ลောက်เดจรบ่นายไหนมูบาลุเลยซอจรเราสิมาอัมมาจินบ่สิอูยาโอ้ยังจีฮารีลောက်เดตูแลบ่สิอูปกติเลยเป้ซิมเปิ้ลพาสนี่เนี่ยไปเดริชอยู่เดอลงนี่พาสโซยจรบ่ดูฉิบ่ดูฉิเลยซินชันโกลောက်สิริชเนสเซนวนลาได้เฉยมาตู้ตั่วมูมันเลยอชู่รอสิเลยดาแมโอ้ทอตนายเนี่ยคันซิกาแวนเดปันยอโรเมโรยอตลอดเลยเนี่ยนาวโอดูกีโกปฐมไฟลงมาเพรสชั่นปี้ติเนี่ยทุกอย่างไปมาสากาไม่ปี้နိုင်ดูกะกู้กวนเลยไม่ทิ้งชุบไหนหมดอ๋ออธิกก็ไรซ์ทรัดตัวในเฉยมากวนเลยลงว่าตีตาจะจอร์จินโญก็ปฐมตะลงมาเลยกูไปเลยดุติยะลงดูถัดมาเลยตติยะถ้าตู้ต้องก็เราปาพี่ลงมาไอ้คักแค่ได้อไปจ่อโดมาเนเน่เลยเปลี่ยนไปแล้วทุกทีกูบอลก็ไก่ละในเฉยมาซะพี่ลงมาจงจิมูพาสเซนี่ดิเปลี่ยนยะเลยだใบแม้ဘယ်လိုပြောမလဲဟိုတကယ်အရေးကြီးတဲ့ crucial ပွဲမှာဒါအာဘယ်လိုပြောမလဲကိုယ့်ရဲ့အရေးကိုယ့်မှာများပါလားဆိုတော့ညာလုံးပါတယ်ဆိုတော့ squad တဲ့အင်အားဟာဒီနေ့ဘက်မှာတော်တော်အားနေတယ်လီယန်ဒိုထရော့ဆော့မပါဘူးမာတီတက်ဒီမပါတော့ဘူး rice injury ဖြစ်တယ်ပါဂျီမရှိတဲ့အခြေကြတော့ဝိလည်းလူမရှိတော့ဘူးဖြစ်အဲ့မှာသိတာပေါ့လေဒါပေမဲ့ Tottenham ကို credit ပေးရမှာနီးပါတော်တော်လေးကောင်းတယ်ဗျဒါဟိုသူဘာလုပ်နေလဲသူသိတယ်ဗျပထမပိုင်းတည်းက Odugi struggle ဖြစ်နေတယ်ဟိုစကာတောင်းလျှောက်ဖောက်နေတာကိုလုံးဝတိတိနေဒီဘယ်လိုပြောမလဲနီးပြားကလုံးဝမလဲဘူးเนาะ brand new system မလဲဘူးအိုက်တိုင်းမထားရတာသူပြောချင်တာကဗျာသူ့အတင်းသူယုံနေဆိုတဲ့သဘောဒါပေမဲ့ spa passing တွေကောင်းနေကျွန်တော်ကြိုက်တော့ကိုင်းလေကပစူမာတော်တော်လေးကောင်းနေခန်စစ်ကဗန်တပန်ရောရိုမေရိုရိုမေရိုဒီနေကန်ဆူတာကြာသူတို့မညံ့ဘူးကစားတာအဲ Vicaria တလုံးစာကာစီတဲ့တလုံးအပါဝင်အချို့ half chance တွေပဲရှိတယ် Arsenal လည်း half chance ပဲကျွန်တော်နှစ်သိန်းလုံးအများကြီးမရဘူးဗျာ chance ကဒါပေမဲ့ဟို Tottenham ကကျွန်တော်အမြင်ပြောတော့ Arsenal ထက်ဆိုင် better team လို့မြင်နေဒါဒီပွဲမှာအာဆင်နယ်ကနောက်ပိုင်းပွဲပြီးကနေမှာအင်ဂျူရီတိုင်းမတိုင်ခင်တခြားလုံးမှာသူဟိုကင်ထားနိုင်တယ်ဘောလုံးကင်ထားတာပဲရှိတယ်တကယ်တမ်းမှာထိထိကြဘာမလုပ်နိုင်ဘူးပွဲဘောလုံးကြီးကင်ထားပြီးတော့အဲ့လိုထူးကြမရှိဘူးအဓိကဗျာကျွန်တော်တို့ကျွန်တော်တခုပဲနားမနေတာဗျာကိုလောင်းဘောထောင်မဲ့ cross ထောင်မဲ့ဆိုရင် half back ကိုအထဲဝင်ခိုင်းပြီးတော့တိုက်ခိုင်းရမှာအခုကAD တယောက်ပဲရှိတယ်ဟို Gabriel Jesus ရဲ့နှစ်ကိုးပြက်ရမယ်အဲ့ moment ကဒီပွဲရဲ့အဓိက main ပဲမေတကယ်သာကိုက 2-0 ဖြစ်သွားတဲ့အလုံးမျိုးကဒါအဆုံးတတ်နိုင်ခဲ့မယ်ဆိုရင်ဒီဘွဲစပါပြန်လာဖို့ခတ်တယ်ဒါပေမဲ့ Spurs ကို credit ပေးရမှာကဘာလဲဆိုညီပြရဲ့ကစားဟန်တော်တော်ကောင်းနေဒါဟာ Tottenham ဟာအများကြီး improve ဖြစ်လာတဲ့အချက်တကယ်ကိုကောင်းလာတဲ့အချက်ဘွဲကတော့ကျွန်တော်ပြရိကြတယ်ပြောလဲဆိုတော့အပြန်အလှန်သွင်းကိုဒီဘွဲကဘယ်တော့မှခိုးမနေဘူးအပြန်အလှန်သူသွင်းကိုသူသွင်းကိုသွင်းပဲဒါပေမဲ့ Tottenham ပေးတဲ့တယောက်အနေနဲ့ဆိုဒီဘွဲကတော့ချင်းနဲ့ဆရာအာဆယ်ပေးတဲ့တယောက်အနေနဲ့ဆိုရင်တော့အနိုင်လိုချင်တော့ဗျာဒါပေမဲ့ဒီလိုဒီဘွဲမှာအနိုင်ထိုက်တန်လားကျွန်တော်လည်းမထိုက်တန်ဘူးပေရနှစ်သိန်းလုံးတော့ဖဲဖြစ်တယ်လို့မြင်နေဒါပေမဲ့စပါအသင်းဘက်ကဆုံးကားတော့ဒီနေ့ဘွဲမှာနှစ်ဂိုးသွင်းသွားပြီးတော့ဒါဘာဖြစ်ဖြစ်ဒါ150 goal Spurs တွေရသွားတယ်ဒါအာဆယ်ဘက်ကတော့တကယ် moment ပေါ့လေပခိုင်ယူဆန်ကကတော့ big moment ဖြစ်သွားပြီမြင်တကယ်တမ်းမှာအာဆယ်ဟာအချမ်းကို enough ဖြစ်အောင်ပစွမ်းဆောင်တဲ့အကြောင်းအိမ်ကွင်းမှာတစ်ဖက်နှစ်ဂိုးစီတေးကြတော့ Manchester City က here we go ဆိုပြီးတော့ကြည့်သွားတာပါလေ Tottenham အသင်းကဘာဖြစ်ဖြစ်ဒါဒီနေ့ပွဲမှာတကယ်ကို impressive ဖြစ်တဲ့ performance မျိုးနဲ့ပြသခဲ့တာပါအားလုံးကျေးဇူးတင်ပါတယ်